အားလုံးမင်္ဂလာပါရှင်အခုတခါဖပြပေးခြင်းတဲ့အစားအောက်ကတော့ဆရာကျော်ဝင်းရေးသားထားတဲ့ပျောက်ဆုံးသွားသောမျိုးဆက်တစ်ခုဒုတိယပိုင်း1986 1984အပိုင်း၁7ပဲဖြစ်ပါတယ်။နားဆင်ခံစားပြီးကြပါအောင်ရှင်။ဘုခင်ညိုကရှမ်းပြည်တွင်သူစတင်တာဝန်ယူခဲ့ရသောပေါလောင်နန်းပါဒိတာမား သခင်တင်ထ er um pues mm ွန်းဦးဆ e nah ောင်သည့ economic, ်ပထမအလဲပိုင်းယူရိုနောက်1980ဒီသာနောက်1983ပြွတ်ွဲတက်ဖွဲ့ခေအဆက်ဆက်သူဂျုံခဲ့ရသောတပ်ပေါင်းစုများအကြောင်းကိုအကျဉ်းပြင်ရှင်းပြပါသည်တ.ပြည်တော်စုပအိုးအမျိုးသားအဖွဲ့ချုပ်ပါအာမာဖာ1949ခုနှစ်တွင်ပအိုးအမျိုးသားလူမျိုးရေးအဖွဲ့ပါအာလာဖအမည်ဖြင့် ပိုလ်လူမျိုးများလက်နက်ဆွဲကိုင်းတော်လှန်ခဲ့ကြသည်ဥလှဖေးတထုံနှင့်ပိုးချံစုံတို့ဦးဆောင်ခဲ့ကြသည်1950တွင်ပြမာပြည်ကွန်မြူနစ်ပါတီနှင့်တက်ပေါင်းစုရရှိခဲ့သည်1958ခုနှစ်ဖဆပလာနှချက်မကွဲမီမှာပင်အဆိုပါပအာလာဖအဖွဲမှာအလင်းဝင်ခဲ့ကြသည်1960ခုနှစ်တွင်အိဇအဆိုရမရွေးကောက်ွေးခြင်းပါပြီးခဲ့ရာ ပအာလာဖာတီပြည်ထောင်စုပအိုးအမျိုးသားမျာ न न းအဖွဲ့ချုပ်ပအာမာဖာအမည်ဖြင့်ရှင်ပြန်ခဲ့သည်ဥလှဖေးအပအဝင်အမတ်နေရအချို့ရခဲ့သည်2062တက်မတော်အာနာသိမ်းပြီးနောက်တွင်မူပြည်내အစိုးရဃေါဆောင်များကိုဖန်စီထိန်သိမ်းခဲ့ရာဥလှဖေးဗိုလ်ချုပ်အောင်ဆန်းတို့အဖန်ခံလိုက်ရသည်1968ခုနှစ်တွင်အလင်းဝင်ခဲ့သည့်ပအာမာဖာအဖွဲ့မှ シャンピネるる妙包送る妙也阿陪やらら法阿弥片図定亜精裂那階転覧也抜けれて以亜精庭無阿悟普阿尼二句決為て普悟普阿陪故普阿妙多阿悉也永 PNO 呼たり普悟故鬱阿閑地鬱想彼普阿尼故鬱多皆鬱想けれてにて因鬱慈阿陪 1953ခုနှစ်တွင်တခင်ပုဦးဆောင်ပြီးအင်းဦးစီအဖွဲကိုဖွဲ့စည်းခဲ့ပါသည်အင်းသားအများစုပါဝင်တော်လေကွန်မြူန िटी ပါတီဓာတ်ရိုက်ဦးဆောင်သည့်အဖွဲအစည်းတစ်ခုသာဖြစ်သည်တကယန်းပြည်တိကောင်းစီ KNLC ဥွှေဤဦးဆောင်သောကယန်းပဒေါလက်နက်ကင်အဖွဲအစည်းဖြစ်သည်ကွန်မြူန िटी ပါတီမပြုတ်ွဲမီအထီးပင်လောင်းဖဲခုံမိုင်းပါ အနေ ان ان ي ي. ာက်တန်တောင်တည်းများပေါ်တွင်အခြေခံလှူရှားခဲ့သည်ဥရွှေအေးကွဲလွန်းသွားသောအခါဥတန်ဆူနိုင်ကဆက်လက်ဥဆောင်ခဲ့သည်လေကယင်နီလူမျိုးပေါင်းစုံလွမြောက်ရေးတပ်ဦးကာလာလာတကွန်မြူနစ်လူလာသောကယင်နီ၊ကယားအဖွဲ့ဖြစ်သည်ခေါင်းဆောင်မှာမူလဥတန်ညွန့်ဖြစ်ပြီးနောက်ပိုင်းဥညာမောင်ပဲဖြစ်သည်ယခုနောက်ပိုင်းဥထွန်းကျော်ဖြစ်လာသည် လောက်ကော်အရှိချမ်းထိုင်းနယ်စပ်မှာလှုပ်ရှားနေပြီဖြစ်သည်။ငာပမာပြီကွန်မြူန िटी ပါတီမှခွဲထွက်သွားသောအဖွဲ့များကကြီး1956ခုနှစ်တွင်အလဲပိုင်းခရိုင်ကော်မတီဝင်ဦးတောင်းတင်ဦးစီရွေးရှမ်းပြည်ကွန်မြူန िटी ပါတီခွဲထောင်သွားသည်သူတို့နှင့်ခင်မင်ခဲ့သောဦးလေးတောင်းပင်ဖြစ်သည်ခါခွေ1958ခုနှစ်တွင်အလဲပိုင်းခရိုင်မှဦးလှမင်းရှမ်းပြည်လှမင်းနှင့် ဦးမိုဟိန်တို့ဦးဆောင်ပြီးခွဲထွက်ကြသည်နောက်ပိုင်းတွင်မိုဟိန်အဖွဲ့မှအင်အားကြီးများလာသည်ဇက်တိုက်ဆိုသည်လိုပင်ဘိုခိညူကသူဆောင်ခဲ့ကြုံခဲ့သောခေါင်းဆောင်များနှင့်ရဲဘော်ရိအကြောင်းကိုဆက်လက်ပြောပြနေသည်တဲ့တခင်တင်ထွန်းကျွန်တော်တွေ့ဘူးတဲ့ခေါင်းဆောင်တွေထဲမှာတော့လူမှုဆက်ဆံရေးမှာအတူယူစင်ရအကောင်းဆုံးကတခင်တင်ထွန်းပဲဗျဦးကြီးကအံ့ဩเสียကောက်လာအောင်ကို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 နှိတ်ချတတား ပြေပေါ်ရီ ਨੇ ပြောဆိုဆက်စံရမှာလဲအသက်အရွယ်မရွေးတာဝင်အဆင့်အတန်းမရွေးအားလုံးကိုခမည်းကျွန်တော်နဲ့တလီတစာယူယူတေတေပဲဆက်စံတတ်တာ။တခင်တင်ထွန်းအကြောင်းကိုပြောပြနေတော့ပိုခင်ညို့မျက်နှာမှာတိတိတတ်တာကြီးလင်းနေသည်။တခင်တင်ထွန်းနှင့်ပတ်သက်သောသူဤလေးစားကြီးညိုစိတ်မှာသူအတန်တွင်ထင်ဟပ်နေသည်လို့ရှိသည်။သူတို့ရှမ်းပြည်နယ်ကွန်မြူန िटी ပါတီဝင်တော်တော်များများက သခင်တင်ထွန်းကိုဦးကြီးဟုတလေးတစားခေါ်ကြဟန်တူသည်။ပုခိညိုကိုယ်တိုင်းသည်လည်းသူတို့လိုမနေတနေကမှာတော်လန့်ရဲတဲ့ရောက်လာသူများကိုပင်ခမည်းကျနော်နှင့်လေးလေးစားစားခေါ်ဝေါ်သုံးစွဲတတ်သူကိုသတိပြုမိသည်။သခင်တင်ထွန်းထံမှအချင်းကောင်းတစ်ခုရလာဟန်တူပါသည်။နှင်းဘူပါဇန်ကျတော်ရှမ်းဖြစ်ကိုစားရောက်တော့အင်းဒေတာမြောက်ချန်တော်ဝင်ကဘူပါဇန်ပြ သူကနမဲကြီးနိုင်ငံရေးတမလေးလွတ်လဲ့ရေမရခင်ကလေးကရှိခဲ့တဲ့ရှမ်းပြည်ပြည်သူလွတ်လဲ့ရေအဖွဲချုပ်ရလာပါရေဒုဥက္ကထာပေါ်တက်ကတူဘာသာပြန်အတင်းကရှမ်းပြည်ဥတင်အီတို့တောင်ကြီးဥထုံမြင့်တို့ ਨੇ လုတ်ဖို့ခိုင်းပတ်ပေါ်ဗျာရလာပါရေရည်ရွယ်ချက်ကဗမာပြည်မနဲ့ပူပေါင်းပြီးလွတ်လဲ့ရေအရာယူဖို့ပဒေဒိတိစနစ်ကိုတိုက်ဖြတ်ဖို့ပြောရရင်တော့ဘိုးဘဆန်ဟာရှမ်းပြည်ကထင်ရှားတဲ့ နေချေစန့်ကျင်ရေးသမာဗတိတိစန့်ကျင်ရေးသမာတရော့ပေါ်ပြပုခိညိုဤစကားကိုနားထောင်ယင်းမြို့မှာရှိစဉ်ကဖတ်ခဲ့မှုသောဆီယာဥတာနိုဤကြပြတပုတ်ကိုပြက်ခနေမှတ်မိလိုက်သည်အိုအင်လီကန်သင်တောထန်လာကြည်တည်ရင်တွင်မှာဗာဇန်ဝိညာဉ်ဝန်ပူးနေလေရော့သလားယခုပုခိညိုပြောနေတော့ဗုဗာဇန်မှာဆီယာနိုဤကြပြရဲမှာဗာဇန်ဖြစ်ပါလေမိ ဘိုးဘဆန်ကအသားဖြူဖြူအရက်မောင်းကောင်းကောင်းတကယ့်လူပုံကျော်ပြ1958ခုနှစ်မှာလှုပ်ခဲတဲ့တပြက်စီဆစ်ဆင်ရေးဆိုတာမှကျသွားခဲ့တာအင်းလီဒေတာမှပဲကျသွားခဲ့တာပါဘိုးခင်းညိုဤမျက်နှာမှအင်းလီကန်ရှီယာတို့မျှောကြည့်နေဟန်ရှိသည်တောမခိုခင်ကလက်ရေးစာမူတိတိကျကျဆိုရလျင်လက်နှိတ်ဆက်စာမူနှင့်သားဖတ်ခဲ့ရသောတောင်ကြီးဥထုံးမြင်းဤရှမ်းနိုင်ငံရေးသမားတအုပ်ဤ တဲ့တပွင့်အုတ်တစ်ချပ်စာအုပ်ထဲမှကိုဘဇံအကြောင်းတွေကိုစဉ်းစားနေမိသည်ထိုကိုဘဇံဘိုခင်ညိုပြောပြတော့ဘိုဘဇံနှင့်စီယာနိုးကြပြဲထဲမှဘဇံမှာတယောက်ထဲပါရောလားသုံးရဲဘော်ပါမှာရဲဘော်ပါမှာဆိုတာခမရို့မုံရွာသားပဲဗျမုံရွာသားစာရေးစီယာလင်းယုံပါဝင်ရည်ညီလေးဘိုခင်ညိုကသူ့ကိုဥတီ၍ပြောလိုက်သည်သူတအံ့တဩမိလိုက်သည်ပြား ผงจีหลู่ถั่วซาเยเสียอุบะวินจีโกเปร่อหลาหุบป่ะบะเจนอตูเน่ปะทะมาซงส่งผิดตาเข็นติ่นท้วนเยสะคันมาลูกะเป๋งเป๋งอแยกะอเชจีคียีตวายิงหว้าตานเวลีอาโกแหนตวายาเรลูกะขะเน่เนโซร่อเย้บ่อเรกาตุโกเปียงจาเรเลเฮ้ลูขะมียาตองย่าขุ่นนาเยเม้มมาปีซาเมบ่อตูกะบะตุโกมาเส่มซูตับบอเมเยรันปิ๋งๆๆเน่เบอะขุโก သူတွေ့ကျင်ဈေးဖြင့်အတတ်တရောမိလိုက်သည်။သခင်တင်ထွန်းနှင့်အတူကြာသွားပြီ။ပိုခင်ညိုနှင့်ခင်မရင်းနှီးခဲ့သူတတော်များများမှာတော်လန့်ရေးအတွက်အသက်ပေးခဲ့ရသူများကြီးပါလား။ပိုခင်ညိုကပိုလမောရဲဘော်ကျောတန်းစသူများအကြောင်းကိုဆက်ပြောနေသည်။သူတို့တို့တွေမှာဆက်လက်နားထောင်နိုင်စွမ်းမရှိတော့ပါ။ဒီလိုနှင့်နိုင်ငံရေးတင်းနှံတွေပြီးသွားသည်။စစ်တင်းနှံကမပြီးတတ်သည်။ညတိုက်ပွဲတွေဆက်တဲ့ ဆက်လက်လေးကျင်းနေကြရသည်အချိန်မှຫນွေဥပေါင်းစာပြုတ်ပြီးမှတုံးမီတွေလောင်စာပြုတ်နေကြပြီចောင်းသားဘွားကစူလင်းတော့အတန်းတင်စာမှုဝဲကြီးနှီးကြပြီဤဒီကိုရှမ်းတောင်တန်းထက်စီမှမြင်နေရသောမီးဆောင်တန်းတွေကတတိပီးသလိုရှိသည်အခုတော့သူမှအဆိုပါမီးဆောင်တန်းတွေသာရောက်နေကြပြီသူຈောင်းသားလည်းမဟုတ်တော့နိုင်ငံတော်အဆိုးရွားကိုလက်နက်ကိုင်းပုံကန်နေသောတပုံတယောက်ဖြစ်နေကြပြီ โซခဲ့ပါมีဆောင်တန်းတွေကြားတွင်มะมอดันပြည်ရင်หลวยရင်ญาไตบွဲအတွက်เลจินเนียจะบีตินแดนอาล้อมปีตว่าတော့โบขิณโยอู้สาตอตุรุอภเก้งญาวญาตุฉิแตกจาติก้งญาวญาတွင်ตินแดนสินป่วยโกอคันอนาหเนจิปามีหูติยาทีปะโหโกอุติโทสิสนีโดเมี้ยญยั่นอ๋อสิสนเยมาเลมะปี้แตกเตย่ายะขุโลโลเซร่อตุรุเตยาศิสติตามาตณะตันเตยใสณีที ဤအခြေအနေကိုအခွင့်ကောင်းယူ၍တင်တန်းဆင်ပွဲကျင်းပကြမည်ဖြစ်သည်တင်တန်းဆင်ပွဲကိုဖြောပြေးဤအစီအစဉ်များနှင့်တခန်းတနာကျင်းပမည်ဟုသိရသည်ပထမအစီအစဉ်မှာဗုခိညိုဥဆောင်ဆက်တိုက်ပေးမည်ဓာယိမ့်ပင်ဖြစ်သည်ဤရင်အတွက်အရက်ပြက်ပြက်နှင့်အွေညီသောရဲပေါ်လေးများကိုစုထားရာတို့အထဲတွင်သူတို့အဖွဲ့ထဲမှထွန်း zor ပါသွားသည်အဆိုပါရိမ့်မှာဓာနှစ်လက်နှင့်ကစားရသည်ဖြစ်ရာ ကျင်သားမပြေရင်အနေရရှိနိုင်တယ်လို့အတော်လေးခဲရခဲစက်လေ့ကျင်ရသည်သူဖြင့်ထွန်းစော်မှာခါတိုင်းလိုပင်တငယ်ချင်းတွေနှင့်စကားစမြည်မပြောနိုင်တော့ပေအချိန်ရှိသမျှလေ့ကျင့်နေရတော့သည်ကိုခင်မောင်ကဓာတ်နှစ်လက်နှင့်လေ့ကျင့်နေတော့သူ့ကိုစားလိုက်သည်လှုပ်တာလှုပ်တာဇက်ကုံပေါ်မှာတစ်ချက်မှရည်ညာကြည့်ဖြစ်မနော်သူတို့အလုံးကြီးလိုက်ကြသည်ထွန်းစော်ကဒေါသတကြီးနှင့်သူတို့ကိုကြည်ရင်ဗစက်မှလည်းပွားစီပွားစီပြောနေသည် ဒုတိယအစီအစဉ်မှာကိုလှတင်စီစဉ်သောပြည်သူ့တက်မတော်ရင်ဖြစ်သည်။ဤအတွက်လက်ရွေးစင်ဆရာကို၍ထားရာရဲဘော်တော်တော်များများပါသည်။ပြည်သူ့တက်မတော်စစ်ချစ်တခြင်းဖြင့်ကကြရာမြည်ရင်ဖြစ်သည်။တတိယအစီအစဉ်မှာသူတို့အဖွဲ့ပူပေါင်းတင်ဆက်မည်ပြားဆက်ပင်ဖြစ်သည်။အလုံသမားတိုက်ပွဲလေသမားတိုက်ပွဲကြောင်းသားတိုက်ပွဲတို့မှနောက်ဆုံးရှန်ယူမှတွင်ကွန်မြူန िटी အလန်တော်အောင်ပေါင်းစည်းသွားမည်ယိုးမခေါ်တမ်းပြားဆက် အလုသမာတ <ance> <com> ိုက်ပွဲတွင်1300ပြည့်အရေးတော်ပုံအစ1948စက်တင်ဘာသပိတ်အလဲ1925အလုသမာအရေးအခင်ထီတမိုင်းစင်ကိုခင်းပြသည်။ဤအွဲ့အဓိကာတိယုတ်ဆောင်ကကိုကျော်ကြီးလေသမားတိုက်ပွဲတွင်ဆီယာစံတပုံမှသည်လေဝေးတပုံအထီအလျားလိုက်ပေါ်ပြလိုက်သည်။အဓိကာဆက်ဆောင်မှကိုရဲအောင်နောက်ဆုံးចောင်းသားတိုက်ပွဲကဘိုအောင်ကျော်အရေးအခင်မှ 1952အင်းဝဆောင်တကားတိုက်ပွဲအလဲခုနှစ်စလအရေးအခင်မှာမိုင်းရာပြည့်အထီးခင်ပြလိုက်သည်ဤအခန်းအထွတ်အဓိကဆက်ဆောင်မှသူနောက်ဆုံးကွန်မြူနစ်ပါတီအလံတော်အောက်တွင်အလုတ်သမားလေသမားចောင်းသားတို့ပေါင်းစည်းမိခြင်းနောက်ဆုံးအစီအစဉ်ကရွာကန်မင်းသမီးနှစ်လက်နှစ်ရွာကန်လူရှင်တော်များဤအငိမ့်ပွဲပင်လာတော့မည်ဖျော်ပြပွဲအစီအစဉ်အတွက်គញ្ញာဖုံးကြီးចောင်းပေါ်တွင်ဇက်ခုံထိုးရသည် DY အတွက်ကကုံတဲများစီမှဂစ်တာနှလက်5ပြီးအရက် DY ဗမာဆိုင်နှင့်တွေ့ဖက်စီရသည်ဂစ်တာနှလက်ကိုမူထွန်းအောင်ထွန်းအောင်တို့ကတာဝန်ယူတိခတ်ပေးသည်မိအတွက်မူအောင်းလင်းမိသုံးလက်ရွာရီမှငားရသည်နောက်ကုန်းညောင်ဖုန်းကြီးကျောင်းတဝိုက်တွင်ကြော်ညာရီကကြသည်ပြည်သူဒီမိုကရေစီတော်လှန်ရေးမှောက်ချအောင်ရမည်ဗမာပြည်ကွန်မြူနစ်ပါတီအထွန့်ရှည်ပါစေ ဩကထသခင်ပါသိမ့်တင်တတ်တော်ရာကျော်ရှိပါစေစသဖြင့်သူဖြင့်သူတို့မျော်လင့်နေကြသောတင်နှန်းစင်ပွဲတို့ရောက်လာပါတော့သည်ပွဲငံ့နေသောရွာလူတို့မှပျော်ကြသည်အခြားရွာနီးထုတ်ဆက်မှပင် laugh ကြသည်သူတို့လည်းပျော်ပါသည်နောက်ဆုံးအစီအစဉ်ရွာကန်အငိမ့်ပွဲပြီးတော့မိုးဆင်ဆင်းလင်းကျိပြီသူတို့အတွက်ကလာတော့မြေဘဝကျန်အတွက်နောက်ဆုံးအကြိမ်ဆုဆုစီစီပျော်ကြရခြင်းပင်ဖြစ်တော်သည် တင်နန်းစင်ပွဲအပြီးနောက်တည့်ရက်မှာပင်သူတို့အလုံးကိုတာဝင်ခွဲပေးလိုက်သည်မြို့နယ်တက်တွင်ကိုကျော်ကြီး၊မောင်သက်၊ထွန်းအောင်နှင့်ကျော်ဝင်းတို့ပါသွားသည်ကျောက်ကူမြို့နယ်စီရင်ရေးအတွက်ကိုရဲအောင်၊ထွန်းအောင်၊ကိုခင်မောင်တို့ပါသွားသည်ထွန်းစော်နှင့်အောင်မြင့်တို့မှာဘုတ်ခင်ညို၏ရုံးအဖွဲ့တွင်ပါသွားသည်သူနှင့်ကိုထွေးဝေမှာနှောင်လုံးမှာပင်ဆက်လက်တာဝန်ကြသည်ဘုတ်ခင်ညိုတို့အဖွဲ့မှထွက်ခွာမီမှာပင်သူကိုခေါ်ပြီးတစ်တာတလုံးအပ်သည် ခင်များကရွာရီမှာပဲတာဝန်ကြတယ်ဆိုတော့တစုံတရာတိငိမ့်တယ်လို့ပြောရမှာပေါ့ဒါကြောင့်ဒီတစ်တာကိုခမားစီမာအထားခြင်းနဲ့စအုပ်တစ်တာပါခမားလုံချုံစိတ်ချရမယ်ထင်တဲ့ရွာမှာအထားပေါဗျာကျွန်တော်တို့အခြေအနေလဲဘလို့ဖြစ်မယ်ဆိုတာမသိကြသေးသေးတော့လောလောဆယ်ခမားစီမာပဲအထားရတာခမားကိုမဖတ်နဲ့ပြောလဲနေနိုင်မှာမဟုတ်ဘူးဖတ်တော့ဖတ်ပေါဗျာဒါပေမဲ့ဘသူကမှတော့မပြောစီကြင်ဘူး ပဟူကော်မတီနဲ့တိုင်းအဆင့်ကောင်းဆောင <laughs> ်တွေအတွက်သတ်သက်ထားတာတချိ द द ု့ပါလို့ပါ။ဘိုလ်ခင်ညိုတို့ထွက်သွားတော့မှအစ်တားလေးကိုသူဖြန့်ချိလိုက်သည်။မော်စီတုံးလက်ရွေးစင်ကျမ်းများမော်စီတုံးဤစီရေး6ဆောင်တွင်ထို့နောက်အဆင့်မြင့်ကေတာများအတွက်သို့သောစာရွက်စာရင်းအချို့နှင့်ပီကင်းရီဗျူးများ EEC စီစီမှာဖတ်မဲစေကူပြီးတစ်တာကိုပြန်ပေးလိုက်သည်။ပီကုံညဘုံကြီးเจ้าဤဘုံခွနဆင်ပြတ်တ်ကိုမော့ကြည့်လိုက်သည်။ အေးပြတတ်ပေါ်တက်ဖွက်ထားရရင်စိတ်ချရတော့တယ်အခန့်တစေသူတို့ကိုတာဝင်ခွဲပေးပြီးမကြခင်မှာပင်သူအတွက်ပထမဆုံးဆောင်ရဲရမြီအလုတ်ပေါ်လာသည်ဤအလုတ်မှာအလဲပိုင်းပြူရောမဖွဲမီစက်ချတရားရှိစစ်တေတာအနေနဲ့နောက်ဆုံးဂျိုပန်းခဲ့သည့်လုပ်ငန်းလေးဖြစ်သည်ရခင်ကကွန်မြူန िटी လွှမ်းမိုးထိ ंच ုပ်ခဲ့သောနောက်ချိုတေတာကို ပြောက်ကြားဒေတာအဖြစ်အပြောင်းအလဲအကောင့်အထယ်ဖော်ရမည်စီမံကိန်းပင်ဖြစ်သည်။အီစီမံကိန်းကိုလက်တွေ့အကောင့်အထယ်ဖော်ဆောင်ရရမည်မှာမြို့နယ်တက်မရဲဘော်ကြောတန်းဦးဆောင်သောတက်စိတ်တက်စိတ်ပင်ဖြစ်သည်။ရဲဘော်ကြောတန်းကိုတိုင်းကနောက်ချဒေတာတာမှုအီတာဝင်ကိုပေးခြင်းဖြစ်သည်။အသောဘာဌက်ဖွဲ့ခြေကုပ်ယူလှုပ်ရှားနိုင်ရအတွက်အဓိကအကူအညီပေးရမည်ဒေတာခန့်အလို့အဖွဲ့မှ ပိုသိင်းလင်းဦးအိုက်ဆန်မောင်ရဲတို့ပါဝင်သောအလို့အဖွဲဖြစ်သည်တူတာဝင်မှာစူခဲ့ပါအလို့အဖွဲကိုကြီးကြပ်ဖို့ဖြစ်သည်စူခဲ့ပြီးတော့တက်ဆက်ဤတာဝင်မှာပျောက်ကြားအစ်စ်ပွဲကိုလှဲ့လေဆင်နွယ်ရင်တဆူတဆူရသည့်အထည်စီယုံဖို့ဖြစ်သည်ဤနီးဖြင့်နောင်ချိုဒေတာကိုပျောက်ကြားဒေတာအဖြစ်ပြောင်းလဲအကောင့်အထယ်ဖော်ရမည်စီမံကိန်းဖြစ်ပါသည်ဤစီမံကိန်းပေါ်ပေါက်လာရသည့်နောက်ခံအကြောင်းရင်းမှာဤသို့ဖြစ်သည် နောက်ချုံနေတွင်စီမံကိန်းတီနံစားတင်ဖို့ရည်ရွယ်ချက်ရှိရှိခြေလန်းလာခြင်းဖြစ်ပါသည်။မြေတီတီနံကိုသာစိုက်ရမည်ဆိုသောညွှန်ကြားချက်တော်မှလာသည်။လေသမားတို့နှစ်သက်ရာတီနံကိုစိုက်နိုင်သည်။သူတစေထွက်လာသောတီနံကိုအစိုးရသတ်မှတ်စည်းနှင့်တက်ဖြင့်အတင်းကျက်လာသိမ့်သည်။အစိုးရသတ်မှတ်စည်းနှင့်အပြင်ပေါက်စင်းမှနှစ်ဆမကွာပါသည်။ဤတွင်နောက်ချုံလေသမားတို့က ဒုထဝရီတဖက်ကမ်းရှိကွန်မြူန िटी ပါတီကိုဘာလို့ရမည်နည်းဟုအကြောင်းကြားလာသည်။ဤတွင်ကွန်မြူန िटी ပါတီမှညွှန်ကြားချက်ပေးလိုက်သီမှာဇဘာမသွင်းရင်းလှုပ်ရှားမှုဖြင့်တုံ့ပြန်ဟူ၍ဖြစ်သည်။ဆိုလိုသည်မှာရရှိသောတိနတ်များကိုတော်တဲ့ဘွဲ့လူကရှောင်းနေဟူ၍ဖြစ်သည်။နောက်ချိုလေသမားတို့ကလည်းကွန်မြူန िटी ပါတီညွှန်ကြားချက်အတိုင်းတက်သွေးမသိမ်းလိုက်နာသည်။ထိုတိုင်မျှော်လင့်သလိုကမဖြစ် တက်မတော်ကတနှစ်တော်နှစ်ရှာရာမှဖွဲ့ထားသောတိဏံတွေကိုရသွားသည်အစိုးရတတ်မှတ်စည်းပင်မရအကုံဆုံးပါရာတော်သည်ဤတွင်တိဏံလာသိန်းတော်တက်မတော်ကိုဒေတာခန့်ပြောက်ကြားဖြင့်ခုခံရေးဆိုသောအယူအဆဖြစ်လာတော်သည်ဤအယူအဆကပင်စုခဲ့ပါစီမံကိန်းကိုမွေးဖွားစေလိုက်ခြင်းဖြစ်ပါသည်တတ်မှတ်ထားသောရဲ့တွင်ရဲဘော်ကျော်သိန်းဤတက်သိန်းနှင့်သူတို့ဒေါထဝဒီကိုကြော်ပြီးနောက်ချောဘတ်ကူခဲ့ကြသည် သူအနေနှင့်၃-၄ကြိမ်မကရောက်ဖူးပြီဖြစ်၍နောင်ချိုဒေတာမှာတိတ်တော်မစည်သူတို့အဖွဲ့ကိုကိုသိန်းလေးနှင့်ကိုရဲကဆောင်ကြူပြီးကြိုတင်ပြင်ဆင်ထားသောစကံချရာမြီတတ်မှတ်နေရာသို့လာခေါ်သွားသည်ထို့အချင်းအထိတော့အလုံးအစင်ပြေနေသည်စကံချရာမြီနေရာသို့ဘေးမတိရန်မခရောက်သွားသည်ရဲဘော်တွေတဲထိုးကြနေရာထိုင်ခင်းအတွေ့ပြင်ဆင်ကြနှင့်အလို့ဟုတ်နေစဉ်သူနှင့်မောင်ရဲတို့အနည်းဆုံးရွာသို့ထွက်ခဲ့ကြသည် ရွာတဲတွင်ဥအိုက်ဆန်ကစောင့်နေမိဖြစ်သည်ရိခာအတွက်စန်းစီစာကိုပြင်ဆင်ထားမိဖြစ်သည်ဥအိုက်ဆန်ကသူ့ကိုမြင်သည်နှင့်ဝမ်းသာအားရနှုတ်ဆက်သည်အေးအေးဆေးဆေးစကားပြောကြတဲ့ oleh သူ့မှာအချိန်မပေးနိုင်ခရီးပြေနှင်ခဲ့ရသောရဲဘော်ကြီးစားလှရော်မည်သူဖြင့်ဥအိုက်ဆန်စီစဉ်ပေးသောလူတစ်ယောက်နှင့်အတူမောင်ရဲနှင့်သူတို့ရိခာကိုထမ်းပြီးစခန်းသို့ပြန်ကြရသည်နောက်မှတွေ့မယ်ဥအိုက်ဆန် သူတို့စကန်းတို့ရောက်လူရောက်ခင်မှာပင်တနက်တံတွေကျားရသည်လမ်းဘေးသို့ဆင်းပြီးတပင်ကြီးတပင်အောင်တွင်ပြေးကပ်လိုက်သည်သူမောင်ရဲကိုတုတ်တုတ်ကတ်ပြောလိုက်သည်စကန်းတို့ဝင်စည်းခံရပြီထင်네ကျွန်တော်တို့မဟုတ်ကြမလဲမောင်ရဲကလေသံပြစ်မိသည်ရှေ့တိုးကြည့်ရအောင်တနက်ကိုစေဖွင့်ပြီးသူရှေ့တိုးသွားသည်တနက်တံတွေကိုပို၍ကြည်ကျလောင်လောင်ကြားလာရသည် ရှိဆက်တိုးတော့တဏှတ္တံသာမကညာတံပိတံအောဟိတံများကိုပါကြားလာရသည်။မောင်ရဲကသူ့ပေးကပ်ပြီးပြောလိုက်သည်။ရှိဆက်တိုးလိုမဖြစ်တော့ဘူးစောက်ရအောင်။ဘယ်ကုစောက်မှာလဲဒုဋ္ဌဝရီ။ပျော့ပျော့ဆူဆူနဲ့မောင်ရဲကရှေ့မှထွက်သွားသည်။သူဦးအိုက်ဆန်ထဲ့ပြီးလိုက်တော့ရဲဘော်ကိုရှာကြည့်သည်မတွေ့တော့။ဘယ်အချင်းကပြည်သည်မသိ။သူလဲဒရောတော်ဘာနဲ့မောင်ရဲနောက်အပြေးလိုက်ခဲ့ရသည်။ သူတို့ဒုထဝတိရောက်လို့ရောက်ခင်မှာပင်ရွာသားတယောက်နှင့်တွေ့သည်သူကမောင်ရဲနှင့်တိဟန်တူသည်သူကပင်စီကြိုမီသည်ခမည်းတော်ဘဲသွားကြမလို့လဲဒုထဝတိခမည်းတော်သွားလို့မဖြစ်ဘူးထင်တယ်ဒုထဝတိကမ်းမမအစိုးရစစ်တပ်တွေ ನೇ းတာမဟုတ်ဘူးသူဖြင့်သူနှစ်မောင်ရဲအေးပေါ်အစီအဝေးထိုင်ရတော့သည်နောက်ဆုံးသူကပင်အစုံအပြည့်ပြေးလိုက်သည်ကျွန်တော်နောက်ချိုမျိုးပေါ်ပြန်တက်မယ်မျိုးလန်းကနေပဲဟိုဘက်ကိုကူးတော့မယ် ကိုရဲခမားတခါးတခဲလိုက်မလားမောင်ရဲကအတော်ကြာစဉ်းစားပြီးမှအဖြေပေးသည်ကျွန်တော်မလိုက်သေးဘူးဗျာကိုသိန်းလင်းတို့ဦးအိုက်ဆန်တို့အခြေအနေစောင့်ကြည့်နေသေးတယ်သူတို့နဲ့တိုင်ပင်ပြီးတော့မှတခုခုဆုံးဖြတ်မယ်ကောင်းပြီလေအခြေအနေမကောင်းရင်တော့ဟိုဘက်ကူခဲ့မောင်ရဲကခေါင်းငိမ့်ပြသည်သူ့လက်ထဲမှာတနက်နဲ့ခါမကြည်ကပတ်ကိုဖြုတ်ပြီးမောင်ရဲလက်အပ်လိုက်သည်ဒီတနက်နဲ့ကပတ်ကိုတော့လုံခြုံတဲ့နေရာမှာပဲဖွဲ့ထားလိုက်ဗျာ နောက <ance> <com> ်မှပြန်ယူမယ်မြို့ပေါ်ကိုတဏှာကြီးနဲ့သွားလို့မဖြစ်ဘူးလေလမ်းတွင်တွေ့သောရွာသားကသူ့ကိုနောက်ချို့မြို့ပေါ်ရောက်နိုင်သည့်လမ်းကိုညွှန်ပြသည်သူကြောဘော့အိတ်မအယက်ဝတ်ကိုထုတ်ဝေခါဝတ်ထားသောယူနီဖောင်းရောကြောဘော့အိတ်ပါရွာသားကိုအဲ့လိုက်သည်ခမည်းဝှစ်ခြင်းလဲဝှစ်လွတ်ပြစ်ခြင်းလဲပြစ်ပြာအယက်ဝတ်နဲ့ဆိုတော့စိတ်ထဲကလှလက်ပေါပါသွားသည်သူသည်လက်နက်ကင်တော်လန့်ရည်သမားတရားမဟုတ်တပုံမဟုတ် တွေ့ရင်ကလူမှចောင်းပြန်ရောက်သွားသည်ចောင်းသားបัวကိုយុត្តិយ៍តែលွမ်းមីသည်អីគូយော့បော့តណាយីតតាឡោឆ្លောက်ပြီးတော့ النا ឈុမျိုးសិញជិបုံទូရောက်သည်အဝေးမှပင် जा နေရမှပင် जा နေရတော့កាទန်တွေကို나ွှွှင်ရင်ဆက်လျှောက်ခေရာ النا ឈុកា껃တို့ឈូចូចမំម៉ော်ရောက်ပါသည် النا ឈុកា껃ကခါတိုင်းလိုស៊ីកាမြဲပင်តောင်းပေါ်မှမြៀបံទូဆင်းလာကြတော့ခីយីတယ်များတထောင်ណားကြတယ်လို့ မြေပြတ်မှာတောင်ပေါ်သူတက်ကြတော့ခရီးသည်များလည်းအလားတူတထောင်နှာကြသည့်စကမ်းပြစ်သည်။ရှန်ခေါ့ဆွေတူဘူးနွေမုံညင်းချင်းဆွတူဘူး။စတော်ရှန်အစအစများကလည်းဆိုင်ကဲများမှလွင့်ပြန့်လာကသူခန်းနာယုံကိုလာချူနေသည်။သူရင်ထဲမှာလှိုက်ခနေဆာလာသည်။သူမနက်ကလေးကဘာမှမစားရသေးပါလား။အိတ်ထောင်ကိုစမ်းကြည့်လိုက်တော့ပတ်ဆက်အီကိုတွေ့သည်။သူပျော်သွားသည်။ ပါမစဉ်းစားမနေတော့ပဲနီးရာဆိုင်တဆိုင်တဲသို့ဝင်သွားလိုက်သည်တုတ်ဘူးຫນ່ວຍတစ်ပွဲသူအားຢາပါຢາលွေးနေစဉ်သူပခုံးကိုတစ်ຊုံတစ်ယောက်ကလာပုတ်၍လှည့်ကြည့်လိုက်ရာသူကိုယ်ပြုံးပြုံးကြည့်ကြည့်နေသောဆွေဝิศုံနှင့်လူတစ်ယောက်ကိုတွေ့လိုက်ရသည်သူ ཕ्या သွားသည်"ဟေ့အောင် വാ လှကြီးလား""ပြ""သူကတရင်တင်းဤမင်းနေသည်""သူမဘာစကားမှယုတ်တี่ยမစုံနိုင်""ထို့သူဤပခုံးထက်မှ గ్రౌండ్ ကအယောင်တလက်လက်ဖြင့် သူကိုပြောင်ပြနေတယ်လို့ရှိသည်နေပါအောင်ဒီပုံမှုကိုငါတွေ့ဘူးပါရဲ့ဘမလဲဘမလဲဟေ့啊바ကြည့်နေတာလဲငါဆိုင်လားกว่าမမတ်မိဘူးလားဟာဟုတ်တာပေါจ้างมาส่งแกတဲ့โกสេងหล่ะเบโกสេងหล่ะมาตุแท้ต้องแดนหลอกจีตูตูเสียอาวินผิดปีแต่มรอเด้ปาทวาดีหูจ้าไลยาทิโทนาวတွင်တော့ตคามาไม่တွေ့รอฮาโกสេងหล่ะจุกกะยูนิฟอร์มจีนเน่ซอรอမแมတ်มิဘူးพ่ะ อี้กวาအเจ้าမညင်ညွတ်တော့လေဘောင်းမီဝေးရတာပေါ့ကိုစိန်လားယခုတော့ဗိုလ်မှုစိန်လားကရီရီမောမောနဲ့ပြောပြီးသူ့ဘေးဝင်ထိုင်သည်သူ့ကူလည်းဒီကောက်လိုပဲတုတ်ဘူးနီတပွဲပိပြို့နေပါဦးခမည်းကားဘဲကားလာလို့ဘဲကူသွားมาလေလာရှုကလာတာလေငါတက်ရင်ကလာရှုมาအခုမန္တလေးပြန်မလို့နေပါဦးမင်းကရောကျွန်တော်လားကြောင်မဲသွားမလို့ဘာရဲ့မဟုတ်စိတ်แทရှိတာလျှောက်ပြောလိုက်ခြင်းဖြစ်သည် ကြိုင်နဲ့တဲ့ကိုစိန်လာအတွက်စိုးရင်သွားသည်သူကတပုံနှင့်ဆက်နွယ်ပြီးကိုစိန်လာအလုတ်ကိုထိခိုက်มาဆိုသည်တွေးမိတော့စိတ်แทးကမလုံးမလဲကိုစိန်လာကိုအာထောက်အာနာဖြစ်နေသည်သူကပက်ဆက်အီကိုထုတ်ပြီးရှင်းမယ်လို့တော့ကိုစိန်လာကတားသည်"ဟေ့အောင်နေနေငါရှင်းမယ်"တော့ပါသေးသည်ကိုစိန်လာလည်းစိတ်ကြကြမနေနိုင်မလန့်မကန့်တွင်ရထားသောစကကြီးပေါ်တက်ပြီးမန္တလေးဘက်သို့ပြန့်စင်သွားသည် သူလဲကျုံရကားတစည်းပေါ်တက်လိုက်ပြီးနောက်ပိန်တွင်ဆင်းသည်လာတုံးကလိုမောအောင်ရွာတွင်မနာတော့ဘဲဒုဋ္ဌဝတိကိုတန်းဆင်းသည်ဒုဋ္ဌဝတိကုံထမှာပင်ထုံညကအိပ်ဆက်လိုက်ပြီးနောက်တနည်းရောက်တော့မှတန်သေးရွာပြန်ရောက်တော့သည်သူတန်သေးရွာရောက်တော့ဘိုသိမ့်ဖီကိုသိမ့်အောင်နှင့်နောက်ချိုဘက်ကူးသွားသောရဲဘော်ကျော်သိမ့်တို့တက်ဖွဲပြန်ရောက်နေပြီဖြစ်သည်သူယခုလိုစဉ္စဉ္မမှာပြန်ရောက်လာတော့ဝမ်းသာကြသည် အောင်ချိုဘက်တွင်ဖြစ်ပွားခဲ့သောတိုက်ပွဲဤအခြေအနေကိုလည်းစိတ်မကောင်းစွာသိလိုက်ရသည်ရဲဘော်ကြောတန်းတို့တက်စိမ့်မှခရီးရောက်မစိုက်ပင်တိုက်ခိုက်ခံလိုက်ရရာအကြအစုံများစွာပင်ဆုတ်ခွာခဲ့ရသည်သူတို့ဘက်မှ၃ဦးကြပြီး၅ဦးတန်ရာရသည်ကြားဆုံးသော၃ဦးမှရဲဘော်ကြောတန်းတက်စိမ့်မှရဲဘော်၄ဦးနှင့်ကိုသိန်းလင်းတို့ဖြစ်သည်ကိုသိန်းလင်းသည်တွင်ကိုကြတော့သူစနီးတဲလေးနှင့်တားနှစ်ယောက်ကိုတတိယလိုက်မီသည် တော်လည်းဤကာလဆိုရာကြီးတွင်လူအသက်တစ်ချောင်းမှနှိမြညာပြောက်ပါလားတက်သိ่มူရဲဘော်ကြောတန်းအပါအဝင်ရဲဘော်ငါဦးတန်ရာရာကြသည်တန်ရာရာသူတွေမှာပြင်းပြင်းထန်ထန်မဟုတ်လာ၍တော်သေးသည်ဟုဆိုရပါလိမ့်မည်ဒုတ္တသိဘလို့မှလည်းမထူနိုင်တော့သည်မှာစိတ်ဓာတ်ကြစင်းသွားခြင်းပင်တက်သိ่มူရဲဘော်ကြောတန်းနှင့်ဒုတ္တသိမူမှလွဲ၍ကြံရဲဘော်အလုံးထွက်ပြေးသွားကြရာတပြက်တည်းလားဖြစ်သွားသည် နေ in, to, ne, ာက်တရက်တွင်နောက်ချိုဘတ်ကျန်ရည်တော်ဦးအိုက်ဆန်နှင့်မောင်ရဲတို့ရောက်လာသည်သူတို့သည်တဲ့င်းတွေပေါက် जा ပြီးနေမရတော့၍ပြေးလာရသည်ဟုဆိုသည်ဦးအိုက်ဆန်ကိုပိုသိမ့်ဖေကပင်တင့်တော်ရာရတဲ့နေရာချပေးလိုက်သည်မောင်ရဲကိုရောကိုသိမ့်အောင်ကတက်သေးခေါ်သွားသည်သူဖြင့်နောက်ချိုဒေတာပြန်လဲဖို့ထုတ်ရည်စီမံကိန်းမှာရဲအကန့်အသတ်မရှိရွှေဆိုင်လိုက်ရတော့သည်နောက်ဆုံးကျန်ရည်တော်ရဲပေါ်များနှင့်နောက်ချိုဒေတာတိုးချက်ရည်စီမံကိန်းကိုညီကုံချုပ်ကြရာ အဆောင်အယောင်ကြီးမားသည်ဟုအပြေထွက်လာသည်။ဏီကုန်းချုပ်ပြီးသောတော့လဲဇက်လန်းကမဆုံးသေး။ကိုလှဖီ၏ညီအငယ်ဆုံးထွင်ဝေမှာတက်ပြေးထဲတွင်ပါသွားသည်။ထွင်ဝေနှင့်တက်ပြေးရဲပေါ်တရောင်မှာရွာတိရွာတွင်ခိုနေသည်ဟုတဒင်းရာရာဖန်းစီခေါ်ဆောင်ခဲ့ဖို့ကိုမျိုးလင်းတို့မြို့နယ်အဖွဲမှာကိုလှဖီကိုတာဝန်ပေးသည်။ဤသူဖန်းစီရာတွင်တက်ပြေးနှင့်ယောက်ကိုကြိုးတုပ်ခဲရမည်ဟုညွှန်ကြားချက်ကအတိအကျပါလာသည်။ အေးအချက်ကိုကိုလဖေကမကြိမ့်နဲ့သူ့ကိုဖွင့်ဟာတိုင်းပင်သည်ကျုပ်ညီကိုကျုပ်ကိုတိုင်းကျူးတုပ်ရမယ်ဆိုတော့မဟုတ်သေးဘူးဗျာကျုပ်မလောက်ချင်ဘူးအေးလေကိုလဖေလိုညီအကိုချင်းမပြောနဲ့ကိုရဲဘော်ကိုကိုတိုင်းပြန်ကျူးတုပ်ရမှာဆိုတာမျိုးတော့ကျုပ်လည်းမလောက်ချင်ဘူးသူကလည်းသူ့စိတ်ထဲရှိသည့်အတိုင်းပြောလိုက်သည်အဲ့လားကိုမျိုးလင်းကိုပြောပေးဗျာကိုစောနာပြောရင်ရလောက်ပါတယ်သွားမယ်လေသွားကြတာပေါ့ ကိုမျိုးလင်းကိုသူတို့တော့追追ပြီးအကြိုအချောင်းပြောပြတော့ကိုမျိုးလင်းကတော့အေးအေးဆေးဆေးပင်အေးညဉ့်ချက်ကတော့ဂျိုးတုပ်ဖို့ပဲဒါပေမဲ့မောင်ရင်တို့ကိုနီးကိုဟန်နဲ့အစဉ်ပြေအောင်လုပ်နိုင်ရင်လဲပြီးတာပါပဲကိုလဖေးဤမျက်နာမှာဝင်းပသွားသည်ဒါပေမဲ့မင်းတို့သိန်းအောင်ကိုတော့ပြောသွားအောင်သူတက်ကရဲဘော်ဆိုတော့သူကိုယ်တော့အတိပေးဖို့လိုလိမ့်မယ်ကိုမျိုးလင်းဤအတိပေးစကားကြောင့်ကိုသိန်းအောင်နှင့်追追သည်ကိုသိန်းအောင်ကချက်ချင်းမဖြေ အတော်ကြာမှပြက်ပြက်တသားပြောသည်ခမည်းတော်ကြိုက်တယ်လို့လုပ်နိုင်တယ်ဒါပေမဲ့ထွက်ပြေးရင်တော့ခမည်းတော်တာဝန်ယူသူဖြင့်ကိုလဘင်းနဲ့သူတို့ရွာတဲ့တို့လိုက်သွားကြသည်ထွန်ဝေတို့နှစ်ယောက်ကိုအလွဲတကူပင်တွေ့သည်သူပွန့်ပွန့်လင်းလင်းပင်မိတာရက်ခံလာရသည် gain ထွန်ဝေညှင်းကြက်ကတော့ကျူးတုပ်ခဲ့ဖို့ပဲဒါပေမဲ့ငါတို့မတုပ်ဘူးတုပ်လဲမတုပ်ချင်ဘူးမင်းတို့ကလည်းထွက်မပြေးပဲအေးအေးဆေးဆေးလိုက်ခဲ့ပါဟုတ်ကဲ့အကို သို့ဖြင့်သူတို့လေးယောက်စကားတပြောပြောဖြင့်ကောင်းချောက်ပြင်ခဲ့ကြသည်ကောင်းချောက်ရောက်တော့ကိုသိန်းအောင်စီထွန်ဝေတို့ကိုအက်သည်ဒီတော့မှသူမှဟင်းချနိုင်တော်သည်ဒီရက်ပိုင်းအတွင်းသူမှအားသလိုဖြစ်နေသည်ကိုမျိုးလင်းရှိခြင်းဆိုရင်တော့ပြက်တနာသိမ့်မရှိသူစီသွားလေသည်စကားစမြည်ပြောကြသည်ကဆက်ခွေဇလန်းတွေနားထောင်ကြသည်ထို့အချင်းမှာမင်းသားကြီးကောလိပ်ကြီးနေဝင်ဤကဆက်ခွေဇလန်းများခစားနေခြင်းဖြစ်သည် အထုသည်ပြင်ဖို့အောင်သည်လေးလှိုင်းတဲတွင်တော့ခေဟောင်းမင်းသားကြီးခေမောင်ရင်မာခစ်တဲ့မင်းသားကြီးကောလဂျင်ဖြစ်နေတော်သည်ကုမျိုးလင်းတို့ခရီးထွက်ပြီးဆိုရင်တော့သူ့မှာပြင်ကျံရသည်ကုမျိုးလင်းကတော့အားပေးပါသည်နားရုံနားထာကိုလူနောက်ပိုင်းအလို့ရှုပ်လာရင်ဤတော်ပေါန့်နိုင်မှာမဟုတ်ဘူးဘိုသိမ့်ဖီရှိရာတန်တဲရွာတို့တွင်မကြာခဏရောက်ဖြစ်ပါသည်ဘိုသိမ့်ဖီကတော့ကုန်းညောင်ကျောင်းမှာစတင်ပေးဖို့အကြံပေးသည် မင်းအားနေရင်ကုန်းညောင်เจ้าမှာစာကုတင်ပေးပေါသူဖြင့်သူစာတင်ဖြစ်သည်ခတ်နေသည်ကခလေးတွေမှာတဏီကုံစာမတင်နိုင်ဤလေထမင်းစာကျိန်ပြီးသည်နှင့်အရှို့အရှို့ပြောက်ကုန်ကြသည်သူတို့မိဘတွေကိုကူညီဖို့တောင်းရတဲတွေတို့ရောက်ကုန်ကြတော့သည်ဒီလိုနှင့်သူမှာဤလေပိုင်တစ်ပိုင်းလုံးအားနေတော်သည်ဘာလို့ရမည်နည်းဟုတ်ပြီစာဖတ်မဲတွေးပြီးတော့ပြောသွားသည်လူရိပ်လူချီကြည့်ပြီးကုန်းညောင်ဖုံးကြီးเจ้าပြတ်တက်ပေါ်တက်သည် ဘုခင်ညိုပြထားသောတစ်တားကိုဖွင့်ပြီးပထမဆုံးကြောက်ကြည့်မိသည်ကဘဟုကော်မတီနှင့်အစ်မင်ကေတာများအွတ်သားဟုစားတဲ့ထူတာသောဆာရွက်စားတဲ့များဖက်တဲ့မဖက်တဲ့ချိန်ဆနေသည်ဘုခင်ညိုကမဖက်ပါနဲ့ဟုတားမြင်မှသာတော့လေသူ့မှာပါတီဝင်ပင်မဟုတ်နောက်ဆုံးဖက်ကျင်စိတ်ကိုမျိုးသိပြီးခြားထားလိုက်ရသည်တခြားဆာဥစားတဲ့တွေမှွေကြည့်တော့စီရေး6ဆောင်တွေကိုမြင်လိုက်ရသည် အဆိုပါစီရီ6ဆောင်တွဲတဲ့မှာရေရှည်စစ်ကိုပြကအနေအမှတ်ရလိုက်သည်။ဟုတ်တယ်ရေရှည်စစ်ကိုပြန်ဖက်ရမယ်။တစ်တာကိုပြန်ပိတ်လိုက်သည်။ပြတ်သက်ပေါ်မှာဆင်းသည်။ရေရှည်စစ်ကိုသူတော်တော်ငငယ်ကလေးကအကြင်ကြင်ဖတ်ဘူးသည်။စိတ်လဲအထုကြိုက်ခဲ့သည်။အမှန်စင်စစ်ရေရှည်စစ်မှာ1938ခုနှစ်လောက်ကရင်အန်းတွင်ပြောခဲ့သောမော်စီတုံးဤမင်းကွန်းဖြစ်သည်။အချိန်ကာလမှာဂျပန်ကုကံစန့်ကျင်ရေကာလဖြစ်သည်။ ဤစာစ <im> e ုတွင်မောကတရုတ်တ ok e ော်လန်၏အေ he, ာင်မြင်နိုင်ပါမည ok ်လို့မိန့်ခွန်းထ e ုတ်သည်။အသည့ igo, ်အခြားအေ ā ā, ာင်မြင ah ်နိုင်ပါသည်ဟုအပြေပေးသည်။တရုတ်တော်လန်၏မြ мян စင်စင်အောင်မြင်နိုင်ပါမည်လို့ဆက်လက်မိန့်ခွန်းထုတ်ပြန်သည်။မြ мян စင်စင်မအောင်မြင်နိုင်ရေရှိစစ်ဖြစ်လိမ့်မည်ဟုအပြေပေးသည်။ဤရင်ဘာကြောင့်ရေရှိစစ်လဲဆို digo ဘတ်စုံတောင်းစုံမှရှင်းပြထားရာတကဲ့ကိုရေပတ်မဝေနိုင်လောက်အောင်စိစက်သည်။ ယခုအခါတွင်တော့သူတွင်ထဲတွင်စဉ်းစားစရာလက်တွေအချို့ရှိသလောက်ရှိလာကြပြီအဆိုပါလက်တွေများနှင့်ချိန်ဆက်ကြိလိုက်ရင်ယခင်ကလိုရေပတ်မဝင်နိုင်လောက်အောင်စိစက်ပါပီသည်ဟုသိနိုင်ပါတော့မည်လောစအောင်ကိုနောက်တစ်ခေါက်ပြန်မဖက်သေးမီမှာပင်စဉ်းစားစရာအချို့ရှိသလောက်ရှိနေပြီမော်ကစစ်ဖြစ်နေသောဘတ်တစ်ဖက်ကိုယခုလိုတရုတ်ခွဲစရာသည်တတရုတ်ပြည်ရင်ဆိုင်နေရသည်မှာအင်အားကြီးမာပီ ကျဆက်ကြံကြုတ်သောနေချက်နိုင်ငံတို့ဖြစ်သည်ဖက်စစ်ဂျပန်နှင့်ဒုတိယဂျပန်မာတိုင်းပြည်ငယ်ပြီးနေမြည်ခြင်းသည်တည်ရန်စားတရှပါပြီးလူနေသည်တူတာဝင်ယူထားရသောစစ်မျက်နှာနှင့်ရှင်းလိုက်ရင်းတက်အင်အားနေသည်တရုတ်ပြည်မှဆိုရင်မြို့ကြီးတွေမှာသာအားကောင်းပြီးအစွန်အဖျားကြီးလက်ဒေသများတွင်အားနေသည်၃တရုတ်ပြည်တွင်ဖက်စစ်ဂျပန်ကိုအစုံးတိုင်းတိုက်ခိုက်သွားမည်ဟုတန်ဋိဌန်ချထားသော ကွန်မြူန िटी ပါတီရှိသည်လေးကွန်မြူန िटी ပါတီပါဝင်သောဂျပန်စန့်ကျင်ရေးညီညွတ်ရေးတပ်ပေါင်းစုတခုရှိသည်ငါကဘာနှင့်ကြီးလိုက်ရင်လဲဖက်ဆစ်စန့်ကျင်ရေးညီညွတ်ရေးတပ်ပေါင်းစုမဟာမိတ်အဖွဲ့ရှိသည်ဤအချက်၅ချက်ကိုအခြေခံ၍စဉ်းစားလိုက်ရင်အင်အားကြီးမာသောရန်သူဖြစ်၍မြင်မြန်ဆန်ဆန်အာနာမရနိုင်ရန်သူအကောင်သောမြို့တွေကိုအသာထားရန်သူအနေသောကြီးလံမှာစတင်ရမည် တဖြည်းဖြည်းမိမိအားကောင်းလာမှအမြုပ်တွေကိုဝိုင်းရံမီနောက်ဆုံးမြုပ်တွေကိုတင်းရံမီဤသို့ကြိလက်အခြေခံမြုပ်ဝိုင်းပုံစံဖြင့်လုံပန်းအာထုတ်ရင်းရေရှိရင်မုတ်ချအောင်မြင်မှုရလိမ့်မည်ဗမာပြည်မှာတရုတ်ပြည်နှင့်အရရအခြေအနေတူညီသည်တရုတ်ပြည်အောင်ပွဲရခဲ့သလိုဗမာပြည်လည်းအောင်ပွဲရနိုင်သည်ဤဒီမှာရခင်အချိန်ဖတ်စင်ကရခဲ့သောအတွေ့ယခုအချိန်တွင်ကဤအတိုင်းဖြစ်နိုင်ပါတော့မည်လို့ တဖက်မှာဒေါက်တာဘဟံအပီတံကိုဖွင့်ကြံတဖက်မှာမော်စီတုံးဤစီရေး6ဆောင်တွေကိုဖွင့်ပြီးဆေးဝင်တစားဖက်ပြစ်လိုက်သည်အရေးကြီးသည်ပြန်လည်စဉ်းစားဖို့လူလိမ့်မီထင်တော်စပုတ်အချို့ကိုမှတ်စုစာအုပ်တွင်ကူးပြီးမှတ်ချက်အချို့ရေးလိုက်သည်သူမှာတကုတ်ကုတ်နှင့်အလောက်ရုပ်နေတော့ရာကုံညာဖုံးကြီးကြောင်းစက်တည်းရခန့်အနည်းရှိသူဤဝစ်ချင်းအခန့်ချင်းလေးတွေမှမထွက်နိုင်တော့ရေရှိစီရဲ့အဆင့်၃ဆင့်ပထမအဆင့်ရန်သူ တိနင်ကဟပြူဟာထိုစေမိမိတိနင်ကဟပြူဟာထိုစေဒုတိယအစဉ်ရန်သူတိနင်ကဟပြူဟာအယကာကွယ်ဆောင်ထင်းရီကာလမိမိပြန်လည်ထိုစေအတော်ပြင်စင်နေကာလတတိယအစဉ်ရန်သူတိနင်ကပြူဟာခန့်တက်မိမိတိနင်ကပြူဟာထိုစေအစဉ်အတီတိဤစီရေသတံများပထမအစဉ် လုံရှားစစ်ကအတ္တိကပျောက်ကြားစစ်နဲ့နေယာယူစစ်ကအထအကူဒုတိယအစဉ်ပျောက်ကြားစစ်ကအတ္တိကလုံရှားစစ်နဲ့နေယာယူစစ်ကအထအကူတတိယအစဉ်လုံရှားစစ်ကအတ္တိကနေယာယူစစ်နဲ့ပျောက်ကြားစစ်ကအထအကူအစဉ်အတီးတိရဲ့အင်းအားအချို့အစပထမအစဉ်ရန်သူကအေးတာအာကြီးမိမိကအေးမတာအာနေဒုတိယအစဉ် ယန္တူနှင့်မိမိအင်းအားအချို့အစစန့်ကျင်ဘက်သို့အကြည့်အကျယ်ပြောင်းလေလာယန္တူကြဆင်းမိမိတိုးတက်တတတရာအစဉ်ယန္တူအေးမဲ့တာကြဆင်းမိမိအေးတာတိုးတက်အင်းအားအချို့အစအပြောင်းအလဲဖြစ်တရုတ်ပြည်တွင်အင်းအားအချို့အစ၃အချို့တရှိသည့်နှင့်ပြောင်းလဲထိုးစစ်စတင်သည်ဟုဆိုမှတ်ချက်ဣနိယားတွင်အရေးအကြီးဆုံးမှာအင်းအားအချို့အစဖြစ်လေမည်တွင် အတူသည်ဖြင့်ပမာပြရင်စီးပွားရေးအရာတော်၎င်းအခြားအကြောင်းကြောင့်တော်၎င်းရန်သူအတွက်တက်သားရေးသားမြင်မှဆက်လက်တိုးွားနေစေမိမိဘက်တွင်မူတော်လန့်ရေးဤခန္ဓာသည်နှင့်အများတက်သားရေးသားမြင်ခန့်ချောက်လာ니ဤအတိုင်းဆိုရင်အင်းအားအထူးအဆအပြောင်းလည်းဖြစ်နိုင်ပါမည်လောထွေရှက်နေတဲ့စစ်ပွဲရဲ့လက္ခဏာများရန်သူကြံကြုတ်ရဲ့ဆက်အင်းအားကြီးတို့တော်တစ်ခုလုံးအရာအင်းအားမလုံးလားမိမိ ဒူးဒူးထောက်ခံမှုရှိအာနေသို့တော်ကျဲ့ပြန့်သောစင်မြပြင်ရှိဤတို့ရံသူနှင့်မိမိဖြစ်ပွားရသောစစ်ပွဲများကိုရှေ့ထွက်နေတဲ့စစ်ပွဲဟူခေါ်ဤစစ်ပွဲမျိုးကိုလက္ခဏာများမှာအောက်ပါအတိုင်းဖြစ်တဲ့အတွင်စီနှင့်အပြင်စီတစ်ခုလုံးအရာအတွင်စီကနေဆင်နွှဲနေတဲ့စစ်ပွဲဖြစ်သို့တော်အဓိကတက်မှအတွင်စီမှာတိုက်ပျောက်ကြားတက်ကအပြင်စီကနေတိုက် သို့အတွဲရန်သူကိုညှက်ပူးညှက်ပိတ်တိုက်တဲ့အတွင်ထူတမျိုးပေါ့နှစ်စစ်နောက်ပိုင်းဒေတာရှိတာနဲ့မရှိတာစစ်နောက်ပိုင်းဒေတာကြီးတစ်ခုလုံးကိုအသုံးပြုပြီးစစ်မျက်နှာကိုရန်သူတိမ့်ပိုက်ထားတဲ့နည်းမြေအဆုံးအထိတိုးချဲ့သွားမယ်တက်ကအဓိကတက်ဖြစ်စစ်နောက်ပိုင်းဒေတာကြီးတစ်ခုလုံးကိုစွန့်ခွာပြီးစစ်မျက်နှာကိုရန်သူနောက်ကျောဘက်အထိတိုးချဲ့သွားမယ်တက်ကပျောက် जा တက်ဖြစ်ဝိုင်းပတ်တာနဲ့ပြန်လေဝိုင်းပတ်တာ ကကြီးပထမအပြင်အလှန်ဝိုင်းပတ်မှုရန်သူကအပြင်စီမှမိမိတက်ကိုဝိုင်းမိမိကရန်သူနောက်ပိုင်းပျောက် जा ဒေတာတွေနဲ့ရန်သူကိုအပြင်စီမှပြန်ဝိုင်းခါခွေဒုတိယအပြင်အလှန်ဝိုင်းပတ်မှုမိမိရဲ့ပျောက် जा ဒေတာတစ်ခုချင်းစီကိုရန်သူကအပြင်စီမှဝိုင်းမိမိရဲ့ပျောက် जा ဒေတာများကရန်သူကိုအပြင်စီမှပြန်ဝိုင်းကားငယ်တတိယအပြင်အလှန်ဝိုင်းပတ်မှုနိုင်ငံတကာဝိုင်းပတ်မှု ယန်သူရဲ့ကျူကျော်ရေးအင်အားစုဖတ်စစ်ကမိမိကိုဝိုင်းမိမိရဲ့ခုခံရေးအင်အားစုဖတ်စစ်ဆန့်ကျင်ရေးကယန်သူကိုပြန်ဝိုင်းမှတ်ချက်ဤနေရာတွင်အကြီးအကျယ်ဖျက်ပွဲရှိသီမှာယန်သူစစ်မျက်နှာနောက်ပိုင်းတွင်မိမိဤပျောက်ကြားတက်ဖွဲ့များအနှံ့အပြားဖော်ထုတ်နိုင်ပေါ်ပင်ဖြစ်သည်ဗမာတော်လန်ရေးတွင်ဗကုယိုမှပြုတ်သွားကြတဲ့ကဤအနည်းအထားမျိုးပြည့်ရင်းသွားပြီးဟုတင်ရခိုင်အနောက်မြောက်ပိုင်းနှင့်တနင်္သာရီတို့မှလွန်စွာပင်အားနေ အဲ့အတွက်မော်ပြသောထွေးရက်နေတဲ့ဆစ်ပွဲရဲ့လက္ခဏာပြပြတသားမရှိဟုယူဆရ။နောက်တစ်ချက်မှာနံပါတ်3ခါငယ်နှင်းဆိုင်သည်ရန်သူဤနောက်တွင်နေချက်ခိုင်းရှိသည်ဟုအထွေထွေလုပ်ငန်းစဉ်ကဆိုထားတော်လေ။တကယ်လက်တွေတွင်ရန်သူမှာအထူးကြံသာဖြင့်ပါတီဘက်တွင်គੁញီမိသူဆို၍လေတရုတ်ပြည်သာရှိ။တရုတ်ကွန်မြူနစ်ပါတီကလည်းအကူအညီများတဖြည်းဖြည်းလျှော့ချတော်မူဟုကြားနေရရာဤတဲ့င်းတာမှန်ရင်းဆိုခဲ့ပြီးသော နံပါတ်၃ခငေမှာဘလို့မှာစီလျော်မှုမရှိနိုင်တော့ဟုယူဆရ။ခန့်စစ်ထဲကထိုးစစ်၊ရေရှည်စစ်ထဲကအမြန်အဆုံးသက်စစ်။အတွင်စစ်ထဲကအပြင်းစစ်။ပထမအဆင့်နဲ့ဒုတိယအဆင့်မှာကျွန်တော်တို့ကတည်ငင်ကပြူဟအရာခန့်စစ်ဖြစ်ပေမဲ့တိုက်ပွဲကြီးများနဲ့တိုက်ပွဲများမှာထိုးစစ်ဆင်ရမယ်။တည်ငင်ကပြူဟအရာရေရှည်စစ်ဖြစ်ပေမဲ့တိုက်ပွဲကြီးများနဲ့တိုက်ပွဲများမှာအမြန်ဆုံးအဆုံးသက်စစ်ဆင်ရမယ်။ တီနင်ကပ si ja ြုဟ <new> ာအယအတွင to <lak> sa <Switzerland> ်းစီဖြစ်ပေမဲ့တိုက်ပွဲကြီးများနဲ့တိုက်ပွဲများမှာအပြင်းစီဆစ်စင်ရမယ်။မှတ်ချက်။ဤသို့ဖြစ်ဖို့ဆိုရင်ရန်သူပန်မိမိပန်နှစ်ဖက်လုံးတွင်အောက်ပါအတိုင်းဖြစ်ဖို့လိုပါလိမ့်မယ်။၁။ရန်သူမှာအင်အားကြီးသည့်အတိုင်းတက်အင်အားမလုံလောက်မှုဖြင့်ကျုံ့တွေ့နေရလိမ့်မယ်။တိုင်းပြည်၏အဆွန်အပြားနေရတော်တော်များများတွင်မိတို့မှမထိုးဖောက်နိုင်ဘဲလှဟမှုများရှိနေရမည်။ ရန်သူဤအာနာဆက်မှာတိုင်းပြည်အနှံ့ပြန့်နှံ့ရောက်ရှိပို့မဆွန်းတအောင်ဖြစ်နေရမည်။နှစ်အလားတူမိမိဘက်တွင်လည်းယခုလောလောဆယ်တစ်ခုလုံးအင်အားနေသည့်တိုင်းတိုက်ပွဲကြီးများနှင့်တိုက်ပွဲငယ်များတွင်အင်အားအလုံးအလောက်စုစည်းနိုင်ရမည်။တိုင်းပြည်ဤအဆုံအဖျားနေရာတော်တော်များများသည်ထိုးဖောက်စီးဝင်နိုင်ရမည်။ရန်သူဤအာနာဆက်မရောက်ရှိသည့်နေရာများမှမိမိစီးဝင်ရေးကိုဖြန့်ကျက်ထားနိုင်ရမည်။ ဤအချက so e ်များမပြည့်စုံမလုံလောက်ဖြင့်ခန့်စစ်ထဲမှထိုးစိရေရှိစစ်ထဲမှအ мян အဆုံးသက်စက်အတွင်စီတဲကအပြင်စီလုံးဝဖြစ်နိုင်သည်မဟုတ်ပါချေဆဲနာဆွေကင်ကင်ဖြင့်စဉ်စားကြည့်လိုက်ရင်ဗမာတော်လန်ရည်ဤအခြေအနေမှာစိုးခဲ့ပါတစ်ချက်နှင့်စန့်ကျင်ဘက်ဟုဆိုနိုင်စရာများအမှန်ပင်ရှိနေပါသည်တို့အတွေ့တရုတ်ပြည်တွင်ရေရှိစစ်ဖြင့်အောင်ပွဲခံခဲ့တော်လဲဗမာပြည်တွင်မူရေရှိစစ်ဖြင့်အောင်ပွဲရမလားပုံပြက်ပြက်မလား စင်စားကြဖို့လိုပြီးထင်ပါသည်သူမှာခေါင်းထွေကြိုင်လာ၍မှတ်စုစာအုပ်ကိုပိတ်ပြီးတကားလာအိယာပေါ်ပြည့်လဲလိုက်ရာသည်လူကစာအုပ်နှင့်ခွာသွားသည့်တိုင်ဖက်လက်စာတွေးလက်စာအကြောင်းရာတွေမှာခေါင်းထဲမှာတတော်နှစ်မထွက်နိုင်မြေဝကျွန်းပေါ်နှင့်ပကိုးရုမှာကြပြီးကလေးကဗမာတော်လန်ရေးမှာအခြေရိုင်သွားပြီလားမတွေ့ပဲမနေနိုင်ယခုအခါအစိုးရအီအာနာဆက်မှာပြမပြီမတွင်အဆုံအပြား ချောင်းချူချောင်းချားပါမကျင်းရောက်ရှိပြည့်နံနေပြီလားမဆိုနိုင်တို့နှစ်အမျှပါတီတက်တွေနဲ့လူမျိုးစုတက်တော်တော်များများမှာဝေးလံခေါင်ပြးနေဆွနေပြလူမျိုးစုဒေတာများသောစုကွာလာကြရသည်ဤဖြစ်စဉ်ကိုတော်လန့်ရေးကြသည်ဟုခေါ်မလားတက်သည်ဟုခေါ်မလားရဲဘော်တော်တော်များများကတော်လန့်ရေးတက်သည်ဟုဆိုကြသည်သူတို့ကအရှိမောင်စစ်ဒေတာအင်အားကြီးမာလာခြင်းကိုထောက်ပြကြသည်မှန်ပါသည် တို့နှင့်အတိုင်းအရှိမျာစစ်တေတာအပါအဝင်ပမာပြီအရှိချမ်းမှစစ်တေတာများမှာပုံမှန်စီယုံရည်ဖြင့်တက်လာသည့်မျိုးကမဟုတ်နိုင်ငံတကာအကူအညီဖြင့်အင်အားကြီးလာခြင်းဖြစ်သည်အ धिक အားအနေချက်မှကြီးမားလာသောအင်အားကိုနိုင်ငံရေးဖြင့်လိုင်းမပြေနိုင်ခြင်းဟုမြင်သည်နိုင်ငံရေးအယားအမကောင်သောစီးပွားရေးအယားအထောက်အကူမပြုနိုင်သောအင်အားတသက်တော်လံရေးမှာမိုးထန်လေထန်ကြားတွင်ကြက်ကြက်ခိုင်းရက်တီနိုင်ပါမည်လို့ အရာပေါ်မှလှူလေထားရင်စေးလေးတလေးကိုမိညိဖွာလိုက်သည်လိန်ရက်ကားကုံသွားသောမိကိုငွေတွေကိုငေးရင်သူငယ်စဉ်ဘဝကတိမိလိုက်သည်ဆရာကြီးသခင်ကိုတော်မှိုင်းဥဆောင်သောငိန်ချန်ရည်လျှောက်ရှာမှုများကိုစိတ်မှတ်ကရောက်သွားသည်ထိုစဉ်ခိုက်မှာပင်ပြရင်ငိန်ချန်ရည်ကောမတီဒုဥက္ကဋ္ဌစစ်သားဟောင်းကြီးတအူဤပြရင်စစ်ဆယ်နှစ်ပြည့်သုံးသက်ချက်ကိုဖျက်ကနဲအမှတ်ရလိုက်သည်အဆိုပါစစ်သားအိုကြီးဆိုသူမှာအခြားသူမဟုတ် ယခုအခါကွန်မြူန िटी ပါတီရင်ခွင်တဲသို့ပြောင်းလဲရောက်ရှိလာပြီဖြစ်သောဘိုးမှုကျုံဟောင်းကျော်စောကိုတိုင်းပင်ဖြစ်သည်ဘိုးကျော်စောကပြည်ရင်း70နှစ်အတွင်းတက်မတော်ဤခန်းစစ်ထိုးစစ်အစဉ်အဆက်ကိုယခုလိုဆီးစေပြသည်1949တနှစ်လုံးတက်မတော်ဘက်မှခန်းစစ်ရန်ကုန်လုံးကျုံရေးနှင့်မန္တလေးပြည်ရရေးကိုသာအဓိကထားခဲ့1950ထိုးစစ်ဤအစထိုးစစ်ဆသည့်နှင့်တပုံအင်အားကြဆင်း ဤသို့အကြဆင်းတီမှစီရေးပြအားကြောင့်တော့မဟုတ်တနှစ်အတွင်းငိမ့်ချင်းရည်ဆိုသောအစိုးရ၏ကြွေးကြော်တန်ကြားဟုမှတ်ချက်ချ1952ထိုစစ်ကိုဆက်နတ်ဆင်၍ရီမန်းချက်မှတပုံလှူရှားမှုကိုလှူရှားဆင်မှပျောက် जासित သို့လျှော့ချနိုင်၏ဖြစ်1952ထိုစစ်ကိုဆက်လက်တပုံအင်အားကျဆင်းမှုနှင့်ထက်မှန်ကြုံရဤအကြိမ်တွင်လည်းစီရေးချာမဟုတ် တပုံဘက်မှာနှစ်နှစ်အတွင်းစစ်နိုင်ရေလန်းစင်အမှားကြောင့်ဖြစ်1955နောက်ပိုင်းတပုံအခြေအနေပြောင်းလဲတည်ငိမ့်လာ1956 59အောင်မာကနဲ့မင်းရက်အောင်လို့ပြင်းထန်သည့်ထိုးစစ်များအောင်မှာပင်တပုံများတည်တည်ငိမ့်ငိမ့်ဖြစ်လာအီတီမှာလဲတပုံတို့ဤစီရေးဖြစ်အားကြောင့်မဟုတ်ပြည်တွင်စေရဆက်ရေးပြည်တွင်ငိမ့်ချန်ရေးလန်းစင်ဤအကျိုးဆက်တာဖြစ် ဤသို့တယုတ်ခွဲစည်းပြီးနောက်ဘူကျော်စောကပြည်ရင်းစစ်ဤအနာကက်အလားအလားကိုယခုလိုတုံးတက်ပြပါသည်တနိုင်ငံရေးသည့်ပြည်ရင်းစစ်အတက်အကျဤကျောရုမှန်တိုင်းဖြင့်စီရေးမှအထအကူပိုင်းမြသာဖြင့်နှစ်စီရေးကိုဗဟုပြုပြီးတပုံကိုအပြုတ်တိုင်းအမြင့်ဖြတ်ဖို့ဆိုလျင်နောက်ထပ်ခုနှစ်နှစ်သို့မဟုတ်၁၀နှစ်တိုင်လဲတပုံဖြုတ်ဖို့မလွဲတဖက်မှတပုံတို့မျောလင့်သလိုအစိုးရဖြုတ်ချရေးမှလဲလက်တွေဖြစ်ဖို့မလွဲ တိုင်းပြည်နှင့်ပြည်သူလူတို့နစ်နာပေါ်တာဖြစ်လေမည်။၃တို့အတွင်နှစ်ဖက်စီဆက်ညှိနိုင်ပြီးပြည်ရင်းစစ်ကြီးအမြန်ဆုံးအဆုံးတက်ရည်တည်တာတိုင်းပြည်နှင့်ပြည်သူလူတို့အနာကက်အွဲ့အတွက်အကောင်းဆုံးဖြစ်ပါလိမ့်မည်။ယခုပင်ဖက်ပြီးသောမောစီတုံး၏ရေရှည်စစ်နှင့်ငငယ်ကဖက်ခဲ့မှုသောဘူကျော်သောဤပြည်ရင်းစစ်၁၀နှစ်ခရီးသုံးသက်ချက်ဘယ်တင်းကဗမာပြည်လက်တွေနှင့်ကိုက်မည်နည်း။အပြုတ်တရည်လောငိန်ချမ်းရည်လော မပြီးနိုင်မစည်းနိုင်ရေရှည်စစ်လို့အများနည်းတူဖွံ့ဖြိုးတိုးတက်ရည်လို့သူ့မှာပါတီအလံအောက်ရောက်တော့မှပါတီဤလမ်းစဉ်ကိုတန်တရားဖြင့်ကြည်မြင်နေရပြီကောဤအခိုက်မှာပင်သာသနာတော်တန်ရှင်းတည်တန်းပြန့်ပွားရေပထမအကျင့်ခိုင်းပေါင်းဆောင်တန်ခအစီအဝေကြီးပြီးမြောက်အောင်မြင်သည့်အထည်အမှန့်အဖြစ်နိုင်ငံတော်မှအထွေထွေလူငိမ့်ချမ်းသာကွင်းအမေနှစ်မြင်ဆောင်80ကိုထုတ်ပြန်ကြီးညာလိုက်သည်ထောင်ခါလိုက်သည့်သဘောဖြစ်ပါသည် အစိုးပါလွင့်ငင်းချမ်းသာကွင်အရာတခင်ဆိုမန်းငွေအောင်စသောထင်ရှားသည့်နိုင်ငံရေးသမားကြီးများထောင်းမှလွတ်လာကြသည်မန္တလေးထောင်တွင်အတူနေခဲ့ကြရသည့်ကြည်လင်းတို့တွင်လင်းတို့ခိတ္တအတူနေခဲ့ရသည့်ဦးစောလွင်တို့အမှုတွဲအလုံးရောထောင်းမှလွတ်ကြပါလိမ့်မည်တို့နှစ်တိုင်းပထမအကြိမ်ကောင်းမောင်းဆိုတန်ခအစီအဝေကြီးကိုကန့်ကွက်ကြသောစီရတော်များကမူဖန်းစည်းလိုက်သည်ဟုကြားရသည် ဤညချဲ့ထွတ်အပ်ပြီးရပ်ပိုင်းအတွင်းมาပင်လူငယ်ချမ်းသာတွင်ဘသူကဘသူကိုပေးရမည်နီးဆိုသောဆောင်းပါပြည်သူအတန်းမှလာသည်တက်ဆက်ထဲကြာရသောတည်တင်းတခုမှာဗမာပြည်ကွန်မြူန िटी အနှောက်မြောက်ဒေသမှဘုဒ္ဓထွန်းနှင့်အဖွဲလက်နက်ဆွန့်သည့်တည်တင်းဖြစ်သည်ဘုဒ္ဓထွန်းမှာ1925ဗဟုကော်မတီဝင်တဦးဖြစ်သည်ယခုဆိုရင်1925ဗဟုကော်မတီမှ ကျဲပေါ်စူကြီးနှင့်ဘို့ဖုံးကျော်တို့တိုက်ပွဲတွင်ကြာသွားပြီးဘို့သက်ထွန်းလည်းလက်နက်ချသွားပြီ။ဤတဲ့င်းများနှင့်ရှေးစဉ်နောက်စဉ်ဆိုသလိုပင်နိုင်ငံ့ကုံရီပွဲနှင့်အသည့်တဲ့င်းများထွက်ပေါ်လာသည်။ဤတဲ့င်းနှင့်ဆက်ဆက်ပြီးသူတို့ပဝင်းချင်းတွင်ထူးထူးဆန်းဆန်းတဲ့င်းတပုတ်ပြန့်နှံ့သွားသည်။တညတွင်ရှမ်းရဲဘော်တအူဦးရဖာရာပြေးလာပြီးသူတို့ကိုဝမ်းသာအားရတဲ့င်းတပုတ်ပေးသည်။ဟဲ့လူတွေဟဲ့လူတွေ ကျုပ်တို့ဥက္ကဋ္ဌကိုအစိုးရကဘွဲတခုချိမြင့်နေတယ်ဗျ။ဤတွင်သူနှစ်အတူရှိနေသောကိုထေဝေကသူ့ကိုပြန်မေးလိုက်သည်။ဘာဘွက်လဲဗျ။ခမည်းကလည်းအရင်မရှိအပြားမရှိ။နိုင်ငံကုန်ရီဆိုလားနိုင်ငံကုန်ယောင်ဆိုလားဗျ။ကျုပ်မမှတ်မိပါဘူး။မောင်ရစ်ဟာတေးစားရဲလား။တေးစားပါတယ်ဗျ။ခုပဲရေဒီယိုကလာတာ။ကျုပ်ကိုယ်တိုင်းနားနဲ့ဆက်ဆက်ကြားခေရတာ။ရဲအတန်ကြားတည်င်းစာရောက်တော့မှတည်င်းမှန်ကိုတိရတော်သည်။ တဲ့င်းစာတွင်ရေးသားသည်ကတခင်မတိန်တင်းရှန်ရဲပေါ်ကြားလိုက်သည်ကတခင်ဗတ်တိန်တင်းဤသို့တတင်းပြစ်ပြီးနောက်တည့်ရမှာပင်ပြည်သူအတန်မှာဆောင်းမတပုတ်လာပြန်သည်စစ်အစိုးရကဖောက်ပြန်ရေးသမားများကိုနိုင်ငံကိုရီပွဲပြင်းနှစ်တိန်လိုက်သည်အကြောင်းနောက်ပိုင်းပြန်ကြားရသည်မှာနိုင်ငံကိုရီပွဲမှာလူချင်းချင်းမလူချင်းချင်းစုပေးသည်ဟုဆိုပါသည်ဤတတင်းအမှန်ဖြစ်လောက်သည်လေတီဘိုးအုံးမှာ စေရဒဂုံတရားတို့ပင်နိုင်ငံကုန်ကြီးပွဲကြီးမြင့်ခမ်းရသည်ပြည်သူအတန်ဆောင်ပါဤအပေါ်မှာစူရသူအလုံးတိမ့်ကြော်စော်လိုက်သည့်သဘောဖြစ်သွားသည်ဟုထင်သည်ဒီလိုနှင့်တနေ့တွင်ပိုခင်းညူတုထန်တို့စိုက်ဆိုင်မြင့်မြတ်ရောက်လာသည်ခရီးရောက်မဆိုင်ပင်သူကိုစီချိုပြောသည်ခမည်းကိုတာဝင်တစ်ခုပေးမလို့ဟုတ်ကဲ့အခုလောလောဆယ်ဒါကိုဖတ်ကြည့်အောင်ပြပြိုးဆူဆူနှင့်ဆာရွက်တရွက်ထုတ်ပေးသည်ဖတ်ကြည့်လိုက်တော့လူနတ်မဲစည်ရင်တွေ ဆူဆူပါဆယ်တောင်ဖြစ်သည်တော်တော်များများမှာသူတည်ပြီးသားသူမဟုတ်သူကြားပြီးသားလူတွေအလုံးလောက်မှာမကြခင်ကမှာထွက်ပေါ်လာတော့နှစ်မြင့်ဆောင်80အရအကျင်းထောင်အတိတ်ဒီမှလွတ်မြောက်လာသူတွေဖတ်ပြီးပြလာဟုတ်ကဲ့ဖတ်ပြီးရင်အလို့ရအောင်ချက်ပြီးရင်စာရွက်ကိုစုပ်ပြလိုက်ပြာသူ9ခေါက်တိတိဖတ်လိုက်သည်အလို့ရသွားသည်စာရွက်ကိုချက်ချင်းစုပ်ပြလိုက်သည်ခမးရန်ကုန်သွားရမယ် ဒီစင်းရင်မှာပါတဲ့လူတွေကိုသွားတွေ့ပါပြီးရင်လက်နက်ကင်တော်လန့်ရေးစင်းနိုင်မစင်းနိုင်မေးပါအဖြေရရင်ကျွန်တော်ကိုပြန်ပြောပါသူတို့သွားဖို့လာဖို့ဆက်စီစဉ်ရမယ်သူကောင်းငိတ်လိုက် đi နောက်တနေ့တွင်မန္တလေးစင်း đi နောက်တစ်ရက်တွင်ရန်ကုန်ဆက်စင်း đi တဲခုကန်တစ်ခုတွင်တဲရေးသက်ဆိုင်သူများကိုသွားတွေ့ရသည်အားတက်ဖို့ကောင်းတီမှာဘသူမှလက်နက်ကင်တော်လန့်ရေးကိုစင်ဖို့စိတ်မဝင်စား မိဘကိုလှုပ်ကျွေးရမည်သူတာသမိကိုစောင့်ရှောက်ရမည်သူဒီလိုလူတွေသာများသီးဘာပဲပြပြရံကုန်လာရသည်ကအမျက်ပင်လာရကျိုးနပ်အောင်ရုပ်ရှင်တကားပင်ဝင်ကြည့်လိုက်သေးသည်အချင်းနှင့်သူဤကိုကိုလာမသိသူ့မောင်နှင့်ခင်တိတာထွန်းပါတိကတော့တေးကြသည်မင်းသားသူ့မောင်ကိုကြည့်ရင်သူ့မောင်ခရီစီကိုသေးဝေကိုပင်တတိယသေးတော့သည်သူဖြင့်သုံးရအကြတွင်အမြင့်စွာဆုခွာပြီးတော်ရဲပြန်ခဲ့သည် ပုခင်းညိုကိုတည်င်းပို့လိုက်သည်ပုခင်းညိုလည်းခေါင်းတရရနဲ့အတော်စိတ်ပျက်သွားဟန်တူသည်သူနဲ့တပြိုင်တည်းတော့ပင်ရန်ကုန်မှတယောက်ကိုလည်းမန္တလေးလွှတ်သည်ဟုကြားရသည်ကိုတန်းနိုင်ဖြစ်လေမည်ထင်သည်သူနဲ့အတူလည်းဘသူမှပါမလားအချို့ဆိုရင်အတွေ့ပင်မခံဟုသိရသည်သူကတော့ထုံးစံအတိုင်းစအုပ်တွေနဲ့သာအဖော်လုံးနေရတော့သည်ပြတ်သက်ပေါ်တဲ့တစ်တားကြီးကိုဖွင့် ဒီတခါတော့ PK review တွေနဲ့အစမြင်ကိတာများအတွက်သာဆိုသောစာတမ်းတွေကိုယူပြီးပြန်စင်းခဲ့သည်ပထမ PK review တွေကိုဟိုလန်ဒီလန်ဖတ်သည်စာအမတစ်ပုဒ်ကိုတော့စိတ်ဝင်စားသွားသည်ကောင်းစင်မှာမကွာတာနှင့်စစ်နှင့်ငြိမ်းချမ်းရေးပြတနာတမေယူချအမြင်အယနဲချဲစနစ်ရှိနေသည်များစစ်ပွဲတွေကိုရှောင်လို့မရငြိမ်းချမ်းရေးမရနိုင်ဖြစ်နေပြီယခုအဆိုပါတမေယူချအမြင်တွင်အပြောင်းအလဲအချို့ရှိလာကြပြီ ကမ္ဘာလုံးချီစီးပွားရေး global economy ဖြစ်လာသည့်နှင့်အမျှနေချက်အရင်အနည်းများမှာကမ္ဘာမြေအနှံ့ပြန့်နှံ့လာသည်အကယ်၍တဏှာတွင်စစ်ပွဲတပွဲဖြစ်လာရင်ထိုနေရာရှိစိုးခဲ့ပါကမ္ဘာအနှံ့ပြန့်ကျက်ထားသောအရင်အနည်းများမှာဆုံးရှုံးမှုဖြစ်လာလိမ့်မည်ဤတွင်နေချက်စနစ်ကိုတိုင်းကစစ်ကိုမလိုလားစစ်ကိုစန့်ကျင်လာမည်တဏှာဖြင့်ငြိမ်းချမ်းရေးပန်းဥလှဲ့လာလိမ့်မည်ဟုဆိုပါသည်။ သူအတွက်ကစဉ်စားစရာတွေရှံကြလာစေသောစောင်းမတပုတ်ပင်ဖြစ်တော်သည်။နောက်စောင်းမတပုတ်မှာပို၍ပင်စိတ်ဝင်စားဖို့ကောင်းသေးသည်။လီနင်၏내체စနစ်ကျန်းကိုဝေဖန်ထားခြင်းဖြစ်သည်။တည်ပန်းပွင့်ခြင်းလားပြောင်းလဲလန်းဆန်းလာခြင်းလားဟုခေါင်းစဉ်တက်ထားသည်။လီနင်က1917ခုနှစ်ထုတ်သူ၏내체စနစ်အရင်းရှင်စနစ်၏အမြင့်ဆုံးဆကမ်းစာအုပ်တွင်အရင်းရှင်စနစ်၏ခကြီးစဉ်တရားကိုယခုလိုဖွင့်ပြသည် ကုံသွဲยีအရင်ရှင်စနစ်ဆတ်မှုအရင်ရှင်စနစ်လဝက်ကြီးအုပ်အရင်ရှင်စနစ်ဘန္တာยีအရင်ရှင်စနစ်ထိုမနေ၍နယ်ချဲစနစ်တွင်ဆုံကန်တိုင်ပြီးဆိုရှယ်လစ်တော်လန်ยีပေါ်ထွက်လေမိဟုနမိဖက်သည်တို့အတွက်နယ်ချဲစနစ်ကိုတေလူမျိုးပါအရင်ရှင်စနစ်တို့မဟုတ်တေပန်းပွင့်အရင်ရှင်စနစ်မော်ရီဘန်ဟုအမည်ပေးခဲ့သည်ထို့တော့အရင်ရှင်စနစ်မှာလီနင်ခံမှန်းခဲ့သလိုတေပန်းပွင့်မှာတော့ပဲ ကဲမိသိပံပညာနှင့်ဤပညာတို့ဤအခုအညီဖြင့်ပြန်လည်လန်းဆန်း regeneration လာလိမ့်မည်ဟုအဆိုပါဆောင်းပါးကဆိုပါသည်။ထိုအတွက်အရင်ရှင်စနစ်မှနောက်ဆုံးအဆင့်ရောက်နေပြီးကုံထုပ်ဆွမ်းအားစုများဖွံ့ဖြိုးရန်အလားအလာများကြားစင်းနေပြီးဖွံ့ဖြိုးတိုးတက်ဖို့အင်အားများကုန်ခန်းနေပြီဆိုတော့အယူအဆများမှာခင်းနှင့်အံချော်နေပြီဟုဆိုသည်။သူမှဆက်မဖတ်နိုင်တော့ PK review မှာဆောင်းပါးနှစ်ပုံးနှစ်ပင်ခြားခြားလဲသွားတော်သည်။ သမယူကြအတွေ့အခေါ်တို့ပြေကုန်ပြီးကိုတုံ့နှောက်ချချစွာတွေ့လိုက်ရသည်မာကွာဒါကိုအတ္တတဖန်လိလာရပေတော့မည်ဤတို့တွင်အစင့်မြင့်ကေတာများအ textwidth သသောစာရွက်စာရံများကိုဖြန့်ဖက်ဖြစ်သည်ခေါင်းဆောင်နှင့်ပင်မထိတ်တမလန့်တာဖြစ်ရတော်သည်အနုပနိလောမာနီနာဤကန့်တအများဟူ၏ခိအမီဆုံးအပြည့်ဆုံးဆုံးအစင်စားနီဟုသူတို့ယူဆယုံကြည်ခဲ့ကြသော အနုပနိလောမာနီသည်ပင်ခင်မင်မီတော်ပြီလောအသောဘာသောင်းဘာကအနုပနိလောမာနီအခြေခံစဉ်းစားသောမူလအသောမံ primary ecism တခုခြင်းစီကိုဝေဖန်ထောက်ပြထားသည်နားလည်ဖို့ခက်ခဲတော့လဲသူစူးစမ်းဖတ်လိုက်ပါသည်တပြောင်းလဲခြင်းဆိုင်ရာအသောမံ the axiom of transformation အရေးအအတွက်မှာအရေးအချင်းတို့ဆိုတော့အသောမံဖြစ်သည် မြင့်တန်းသဘောလီနီယာဆောင် தி ဖြစ်စဉ်များအတွက်မှန်နိုင်ရာရှိတော်လေမြင့်တန်းသဘောမဆောင်တော့လျင်နန်းလီနီယာမှားနိုင်ခြင်းရှိလာသည်ဟုအကြေပြတ်သည်တည်နှီးပညာတော်လန့်ရေးကြီးနောက်ပိုင်းဖြစ်စဉ်ပြည့်ရည်များမှာမြင့်တန်းသဘောမဆောင်သည်ကများပါသည်နှင်စံကျင်ဘက်တို့ကြားအပြန်အလှန်တည်ရောက်မှုဆိုင်ရာအဆိုမန်း The ecium of interaction between opposite ဆန့်ကျင်ဘက်အင်အားစုနှစ်ခုအပြန်အလှန်ဆန့်ကျင်တွန်းဖဲကြခြင်းဖြင့်စနစ်တစ်ခုလုံးပြောင်းလဲလာနိုင်သည်ဆိုသောအဆိုမှန်ဖြစ်သည်ဆန့်ကျင်ဘက်အင်အားစုတို့၏ပဏိပက္ခမှုအပြန်အလှန်ဆန့်ကျင်တွန်းဖဲမှုတို့သာတစ်ခုတည်းသောအပြောင်းအလဲဆိုင်ရာနှိလန်းမှုယူဆလိုက်သည့်အတွေ့အကြုံတခြားနှိလန်းများကိုပစ်ပယ်ရရောက်သွားသည်ဆန့်ကျင်ဘက်နှစ်ခုကြားအပြန်အလှန်ဖဲထုတ်မှုမဟုတ်ဘဲအကြည်အလဲညှိနှိုင်းဆွေးနွေးပြီး ချားအဖြစ်တစ်ခုရှာဖွေခြင်းကိုအ Ciò ပေးဆည်ဆတ်မှုသို့မဟုတ်ပြုပြင်ပြောင်းလဲရေးသက်သက်ဟုမြင်သည်။၃ညှင်းပြတ်ခြင်းဤညှင်းပြတ်ခြင်းဆိုင်ရာအဆူမန်း The axiom of negation of the negation. မူလ thesis ကိုပနိ antithesis ကညှင်းပြတ်ပနိကိုသမှုဟ synthesis ကညှင်းပြတ်စသည်ဖြင့်အစဉ်စင်ညှင်းပြတ်ခြင်းသည်အဆူမန်းဖြစ်သည်။ ဤအဆူမအတိုင်းဆိုရင်ခပြောင်းတော်လန်ရည်ကိုအ धिक ကဥဆောင်ကြသူများမှအခြေခံဒူရန်စာများဖြစ်ရပါလိမ့်မည်တကယ်လက်တွေ့တွင်မူအမှန်တကယ်ဥဆောင်သူများမှဂျားလူရန်စာဖြစ်နေသည်နောက်တစ်ခမ်းမှာ Dialectics ဖြစ်သည် Dialectics မဟုတ်သကကလုံးအသည့်အစံတွေအများကြီးတွေ့လာရသည် The Material Manifestation Point MMP show point တရုတ်တကံ point ဟုဘာသာပြန်ရမြည်လားမသိ neutral point of energy retention စွမ်းအင်ထိမ့်သိမှုကြား point ဟုပြန်ရမြည်တွင် spectral of manifestation တက်တန်ရောက်ဆုံးတရုတ်တကံစသည်များကြိုးစားဖက်ကြည့်တော့လဲဘလို့မှနားမလဲနောက်မှအေးအေးဆေးဆေးပြန်ဖက်တော်မူဟုစိတ်ကူးလိုက်ရသည်နောက်ပိုင်းပိုးခင်းညိုနှင့်တွေ့၍ဤအကြောင်းများကိုပြန်ပြောရ ပြန re ် review မှာစောင်းပါနှစ်ပုတ်ကိုသူကဘာသာပြန်ခိုင်း၍ပြန်ပြလိုက်ပါသည်